အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Premier League ကလပ်သင်းတွေကတော့နွေရာသီပြောင်းရွှေ့ဈေးကွက်ကိုလာမယ့်စက်တင်ဘာလအထိရွှေ့ဆိုင်ဖို့စဉ်းစားနေပြီဖြစ်ပါတယ်2019-2020ရာသီကိုဇူလိုင်လကုန်မှာပြီးသက်နိုင်ဖို့ကြိုးပမ်းနေသလိုဥရောပချန်ပီယံလိနဲ့ယူရိုပါလိပြိုင်ပွဲတွေကလည်းဩဂတ်လအတွင်းမှာကျင်းပဖို့ရထားတာကြောင့်အပြောင်းရွှေ့ဈေးကွက်ကိုတော့စက်တင်ဘာမှာပြုလုပ်ဖို့ကလပ်သင်းတွေအားလုံးကအလိုရှိနေကြတာပါကမ္ဘာဘောလုံးဖွဲ့ချုပ် FIFA ကလည်းကလပ်သင်းတွေရဲ့အပြောင်းရွှေ့ဈေးကွက်တွေကိုအချိန်ဘယ်လောက်ထိပေးမလဲဆိုတာကိုဆုံးဖြတ်ဖို့စဉ်းစားနေစေဖြစ်ကြောင်းသိရပါတယ် Premier League ကလပ်သင်းတွေရဲ့ share ရှင်အစည်းအဝေးပွဲကိုတော့မနေ့ကပြုလုပ်ခဲ့ရမှာကလပ်သင်းတွေအားလုံးကမဲပေးခဲ့ပြီးနောက်ကစားသမားတွေအားလုံးထိတွေ့မှုရှိတဲ့လေ့ကျင့်မှုတွေကိုစတင်လှုပ်ဆောင်နိုင်တော့မှာဖြစ်ပါတယ်။လာမယ့်တနင်္လာနေ့ကစပြီး Premier League ကလပ်သင်းတွေကတူးနဲ့တူထိတွေ့ခွင့်ရမယ်တွန်းတွန်းတိုက်ပြုလုပ်ရမယ်လေ့ကျင့်ခန်းအစီအစဉ်တွေကိုလုပ်ခွင့်ရဖို့ခွင့်ပြုချက်ရရှိထားပြီးဖြစ်ကြောင်းနဲ့အင်္ဂလန် Premier League ပြိုင်ပွဲကြီးစတင်ဖို့လည်းတဖြည်းဖြည်းနဲ့နီးစပ်လာပြီလို့ဆိုပါတယ်။တခါ Real Madrid အသင်းရဲ့နောက်ခံလူ Rafael Varane ကတော့ La Liga ပြိုင်ပွဲတွေကိုပြန်စဖို့စိတ်လှုပ်ရှားနေတယ်လို့ဆိုလိုက်ပါတယ်။ La Liga ပွဲစဉ်တွေကိုတော့လာမယ့်ဇွန်လဒုတိယပတ်မှာစတင်ဖို့ရထားပေမဲ့လာလီဂါကလပ်သင်းတွေကလည်းလေ့ကျင့်ခန်းဆင်းနေပြီးပြိုင်ပွဲပြန်စားဖို့အသင့်ဖြစ်ဖို့ကြိုးပမ်းနေကြတာပါရီယယ်မက်ဒရစ်အသင်းရဲ့နောက်ခံလူဗရန်ကတော့ကျွန်တော်တို့တဖြည်းဖြည်းနဲ့ပိုးပြီးကြန့်ခိုင်မှုကောင်းနေပါပြီလာလီဂါနဲ့ချန်ပီယံလိပြိုင်ပွဲတွေမှာအောင်မြင်မှုရဖို့ပြစ်မှတ်ထားနေတာပါချန်ပီယံလိပထမအကြော့မှာမန်စီးတီးကိုရှုံးခဲ့ပေမဲ့ဒုတိယအကြော့ကိုနိုင်အောင်ကစားနိုင်စွမ်းရှိပါတယ်ဘာပဲဖြစ်ဖြစ်ဘောလုံးပွဲတွေကိုပြန်စားတော့မှဖြစ်လို့စိတ်လှုပ်ရှားမိတယ်လို့ဗရန်ကဆိုခဲ့တာပါPSG အသင်းကလည်းပိုတိုရဲ့ဘယ်နောက်ခံလူ Alex Telles ကိုခေါ်ယူဖို့သဘောတူညီမှုရခဲ့ပြီဖြစ်ပါတယ်။ Brazil နောက်ခံလူကတော့ Premier League က Chelsea နဲ့သတင်းတွေထွက်ခဲ့သူဖြစ်ပြီးပြင်သစ်ချန်ပီယံအသင်းကိုယူရို25သန်းနဲ့ပြောင်းရွှေ့ဖို့နှစ်ဖက်အသင်းကြားသဘောတူညီမှုရခဲ့တာပါ။ PSG အသင်းကတော့ဘယ်နောက်ခံလူ Levan Kurzawa ကိုရာသီကုန်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပြုရမှာဖြစ်လို့ပေါ်တိုနောက်ခံလူကိုပြန်လည်အစားထိုးခဲ့တာဖြစ်ပြီး Chelsea ကိုကြောပြီးခေါ်ယူနိုင်ခဲ့တာလည်းဖြစ်ပါတယ်။အာဆနယ်အသင်းကတော့များပြားလာတဲ့ခံစစ်မှုတွေနဲ့နွေရာသီမှာ3ဦးကိုရောင်းထုတ်တော့မှာဖြစ်ကြောင်းသိရပါတယ်။အာဆနယ်အသင်းမှာတော့ရေချင်းရှိတဲ့ထိပ်တန်းအဆင့်ရှိတဲ့ခံစစ်မှုမျိုးမရှိပေမဲ့အသင်းမှာဒါဗီလူးဝစ်ချေမ်ဘာမူစတာဖီဟိုဒင်ဆိုကရာတစ်တို့အပြင်အငှားကပြန်လာမဲ့မာဖရာဘာနော့စ်ဆွင်တန်မှာအငှားကစားနေတဲ့ဘယ်လန်နဲ့စိတ်အဒီယန်ကခေါ်ထားတဲ့ဝီလီယံဆလီဘာတို့အပြင်ဘရာဇီးကလပ်ကအငှားခေါ်ထားတဲ့ဖာဘလိုမာရီလည်းရှိတာကြောင့်အဲ့ဒီကစားသမားတွေက3ဦးကိုရောင်းထုတ်ဖို့ပြင်ဆင်နေတာပါဗြိတိန်ထုတ် Daily Mail သတင်းစာရဲ့ဖော်ပြချက်အရမီခဲအာတီတာကသူ့စိတ်ကြိုက်ခံစစ်မှုတွေထဲမှာတော့မူစတာဖီဆိုကရာတစ်နဲ့ဟိုဒင်တို့3ဦးမပါတာကြောင့်ရောင်းထုတ်ဖို့စဉ်းစားထားတယ်လို့ဖော်ပြထားပါတယ်အာဆနယ်အသင်းရဲ့အကြီးအကဲတွေဖြစ်ကြတဲ့နီစနစ်ဒရိုက်တာအက်ဒူနဲ့ပြောင်းရွှေ့အကြီးအကဲရာဟူဆလဟီတို့ကဘာစီလိုနာရဲ့ကွင်းလယ်ကစားသမားဖိလစ်ကော်တင်ညိုရဲ့အေဂျင့်ဖြစ်သူဂျော်ရက်ချီယန်နဲ့ဆွေးနွေးမှုတွေပြုလုပ်နေတယ်လို့ဆိုပါတယ်အာဆနယ်ရဲ့နီးပြမီခဲအာတီတာကိုတိုင်ကော်တင်ညိုကိုခေါ်ယူဖို့စိတ်ဝင်စားကြောင်းအတီးပြုတ်ခဲ့ပြီးနောက်အာဆနယ်အသင်းကတော့ဖိလစ်ကိုတင်ညိုကိုပြိုင်ဘက်အသင်းတွေကိုကြောပြီးခေါ်ယူနိုင်ဖို့မျှော်လင့်နေတာပါစပိန်သတင်းစာမာကာရဲ့ဖော်ပြချက်အရအာဆနယ်ပြည်သက်ဖြစ်တဲ့ကော်တင်ညိုရဲ့အေဂျင့်ဖြစ်သူဂျော်ရက်ချီယန်ကတော့ဘရာဇီးကွင်းလယ်ကစားသမားကိုမြောက်လန်ဒန်ကိုရောက်အောင်ကူညီပေးသွားမှာဖြစ်တယ်လို့ဆိုခဲ့သလိုအငှားနဲ့အရင်ခေါ်ယူပြီးမှလာမယ့်ရာသီကုန်မှာအပိသက်ခေါ်ယူနိုင်ဖို့ဘာစီလိုနာကိုကမ်းလှမ်းထားတယ်လို့ဆိုပါတယ်မန်ချက်စတာယူနိုက်တက်အသင်းကတော့ဘုံမောက်ရဲ့လူငယ်ကစားသမားဒေးဗစ်ဘရုကိုခေါ်ယူဖို့စောင့်ကြည့်နေပါတယ်ယူနိုက်တက်ကတော့ဂျေဒန်ဆန်ချိုကိုခေါ်ယူဖို့အဆင်မပြေဖြစ်ခဲ့ပြီးနောက်ပရီးမီယာလိကလပ်အသင်းတွေကပဲဘုံမောက်ရဲ့ဒေးဗစ်ဘရုလိုလူငယ်ကစားသမားလေးကိုဒုတိယဦးစားပေးဖြစ်လေ့လာနေတာပါမန်ချက်စတာယူနိုက်တက်ရဲ့နီးပြဆိုရှာကိုရိုင်ကကြိုက်နေတဲ့သူဖြစ်ပြီးဘုံမောက်ရဲ့အဓိကကစားသမားကိုကလပ်အသင်းဘက်ကလည်းဆက်ပြီးထိန်းသိမ်းနိုင်ဖို့ခက်ခဲနေတာကြောင့်နွေရာသီမှာခေါ်ယူပွဲရှိနေတာပါ22နှစ်ရွယ်ရှိတဲ့အင်္ဂလန်လူငယ်ကစားသမားကိုတော့ယူနိုက်တက်အသင်းကပေါင်တန်း30လောက်နဲ့ခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်အသင်းကတော့တရုတ်စူပါလိကလပ်ရှန်ဟိုင်းရှန်ဝါကနေအငှားနဲ့ခေါ်ယူထားတဲ့တိုက်စစ်မှုအီဂါလိုကိုဒီနေ့ရာသီကုန်ထိခေါ်ယူထားနိုင်ဖို့ဆက်ပြီးကြိုးပမ်းနေပါတယ်အီဂါလိုရဲ့အေဂျင့်ဖြစ်သူကတော့တရုတ်ကလပ်နဲ့ယူနိုက်တက်အကြားဆွေးနွေးမှုတွေပြုလုပ်ခဲ့ပြီးနိုင်ဂျီးရီးယားတိုက်စစ်မှုကယူနိုက်တက်မှာရာသီကုန်ထိဆက်ထားနိုင်ဖို့ကြိုးပမ်းနေတာပါအီဂါလိုဟာပြီးခဲ့တဲ့ဆောင်းရာသီကမှမန်ချက်စတာယူနိုက်တက်ကိုအငှားနဲ့ရောက်လာခဲ့သူဖြစ်ပြီးသူ့ရဲ့အငှားစာချုပ်ကလာမယ့်တနင်္လာနေ့မှာကုန်ဆုံးမှာလည်းဖြစ်ပါတယ်နှစ်ဖက်အသင်းရဲ့တာဝန်ရှိသူတွေကြားဆွေးနွေးမှုကမကြာခင်အဆင်ပြေတော့မှာဖြစ်ကြောင်းအေဂျင့်ဖြစ်သူကဆိုထားပေမဲ့အီဂါလိုရဲ့အပိသက်ပြောင်းရွှေ့မှုကိုတော့ရာသီမကုန်ခင်မှာဆက်ပြီးဆွေးနွေးသွားမှာဖြစ်ကြောင်းလဲသူကဆက်ပြီးပြောခဲ့တာပါ
ဘာစီလိုနာအသင်းကလည်း Juventus ကတောင်းဆိုထားတဲ့လူငယ်ကစားမ Ansu Fati ကိုရောင်းထုတ်မှာမဟုတ်ဘူးလို့ဆိုပါတယ်ဘာစီလိုနာနဲ့ Juventus တို့ကကွင်းလယ်ကစားမ Pjanic ရဲ့အပြောင်းရွှေ့ကိုကစားမအလဲလှယ်လုပ်ဖို့နှစ်ဖက်အသင်းကြားသဘောတူညီထားပေမဲ့ဘာစီလိုနာရဲ့ကွင်းလယ်ကစားမ Artur Melo က Juventus ကိုပြောင်းဖို့ညှင်းဆိုထားတာကြောင့် City Club က Ansu Fati ကိုပြောင်းလဲတောင်းဆိုခဲ့တာပါဘာစီလိုနာအသင်းရဲ့ဥက္ကဋ္ဌဖြစ်သူကတော့လူငယ်ကစားမဟာကလပ်အသင်းရဲ့အနာဂတ်ဖြစ်လို့ရောင်းထုတ်မှာမဟုတ်ဘူးလို့ဆိုခဲ့ပါတယ်Juventus ကလည်းလီယွန်ရဲ့ကွင်းလယ်ကစားမကို200ဒီအငားနဲ့ခုံနိုင်ဖို့ကြိုးပမ်းနေတာပါပြင်သစ်ကလပ်လီယွန်ကတော့လာမယ့်ရာသီမှာဥရောပချန်ပီယံလိဝင်ခွင့်မရတော့တာကြောင့် Juventus ကသူတို့ရဲ့ကွင်းလယ်ကစားမ Hossan Oria ကိုအငားနဲ့ခေါ်ယူဖို့ကမ်းလှမ်းထားတာလည်းဖြစ်ပါတယ်အသက်22နှစ်အရွယ်သာရှိသေးတဲ့ပြင်သစ်လူငယ်ကစားမကဒီနေ့ရာသီလီဂူးတစ်မှာခြေစွမ်းပြကစားနေသူဖြစ်ပြီး Premier League က Manchester City ကလည်းခေါ်ယူဖို့စိတ်ဝင်စားခြင်းခံရသူပါလက်ရှိသူ့ရဲ့တန်ကြေးကတော့ယူရိုတန်း90ရှိနေပြီး Juventus နဲ့ Man City ကြားအပြိုင်ကမ်းလှမ်းဖို့ကြိုးပမ်းနေကြတာလည်းဖြစ်ပါတယ်။ Chelsea အသင်းကလည်း Barcelona ကထွက်ခွာခွင့်ပြုတော့မဲ့တောင်မန်ကစားမဒမ်ဘေးလီကိုခေါ်ယူနေတယ်လို့ဆိုပါတယ်။ဘာစီလိုနာအသင်းကတော့ဒဏ်ရာပြဿနာတွေနဲ့ရုန်းကန်နေရတဲ့ဒမ်ဘေးလီကိုရောင်းထုတ်ဖို့စဉ်းစားထားသလိုအငားနဲ့လည်းထွက်ခွာခွင့်ပြုဖို့စီစဉ်နေတာပါ။ Chelsea ရဲ့နီးပြလမ်ဘတ်ကတော့နွေရာသီမှာဝိုင်းရင်ကစားမဝီလီယံနဲ့ပတ်ဒရိုတို့နှစ်ဦးကိုဆုံးရှုံးရမှာဖြစ်လို့ဂျေဒန်ဆန်ချိုကိုလည်းခေါ်ယူဖို့ခက်ခဲနေချိန်ဒမ်ဘေးလီကိုပြောင်းလဲခေါ်ယူဖို့ပြစ်မှတ်ထားလာတာပါ။ Chelsea အနေနဲ့ဒမ်ဘေးလီကိုအငားနဲ့ခေါ်ယူဖို့အရင်ဆုံးကြိုးပမ်းသွားမှာဖြစ်ကြောင်းနဲ့လာမယ့်ရာသီမှာသာအပိသက်ခေါ်ယူဖို့စီဇန်ပွဲရှိနေတာပါဘာစီလိုနာအသင်းကတော့ဒမ်ဘေးလီကိုယူရိုတန်း40လောက်ရရင်ပဲရောင်းထုတ်ဖို့စဉ်းစားထားတာလည်းဖြစ်ပါတယ်။ Chelsea ကတော့ Championship Club Brentford အသင်းကတောင်မန်ကစားမ Set Benrahma ကိုခေါ်ယူဖို့ကြိုးပမ်းနေပါတယ်။ Algeria Messi လို့တင်စားခေါ်ဝေခြင်းခံရတဲ့သူကို Chelsea ကစောင့်ကြည့်နေတာဖြစ်ပြီးနွေရာသီမှာအရခေါ်ယူပွဲရှိနေတာပါ။ Chelsea အသင်းရဲ့ကင်းတောက်တွေကတော့ Brentford ရဲ့တောင်မန်ကစားသမားကို100ဒီလုံးစောင့်ကြည့်လေ့လာခဲ့တာဖြစ်ပြီးနွေရာသီမှာပေါင်16တန်းလောက်နဲ့ခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။တခါ Tottenham Hotspur အသင်းကလည်းအားနဲ့နေလဲညာနောက်ခံလူအတွက် IS ကနောက်ခံလူ Sergio Dest ကိုခေါ်ယူဖို့ကြိုးပမ်းနေပါတယ်။ Spurs ရဲ့နီးပြမော်ရီညိုက Ivory Coast နောက်ခံလူ Serge Aurier နဲ့ Argentina လူငယ်ကစားမ 1-5 တို့နှစ်ဦးလုံးကိုနွေရာသီမှာရောင်းထုတ်ဖို့ပြင်ဆင်နေပြီးသူတို့ရဲ့နေရာမှာအစားထိုးဖို့ Sergio Dest ကိုစိတ်ဝင်စားနေတာပါ။ Tottenham Hotspur အသင်းကတော့ IS အသင်းကကစားမတွေဖြစ်ကြတဲ့ Jan Vertonghen, Christian Eriksen, Toby Alderweireld နဲ့ Davinson Sanchez တို့ကိုခေါ်ယူခဲ့ပြီးနောက်ထပ်ကစားမတူကိုထပ်မံကြိုးပမ်းနေတာပါ Sergio Dest ကိုတော့ Tottenham Hotspur အပြင်ဘာစီလိုနာနဲ့ဘိုင်မြူနစ်အသင်းတွေကလည်းစောင့်ကြည့်နေကြတာဖြစ်ပါတယ်။စပါးအသင်းရဲ့နီးပြမော်ရီညိုကတော့ဘလုံးပွဲတွေပြန်စားချိန်မှာသူ့ရဲ့ကစားမတွေအားလုံးကဒဏ်ရာပြဿနာတွေကကင်းစင်နေပြီးပြိုင်ပွဲကိုပြန်စားဖို့အသင့်ဖြစ်နေပြီလို့ဆိုလိုက်ပါတယ်။မော်ရီညိုကတော့တိုက်စစ်မှုဟာရီကိန်းဆွန်နဲ့အခြားဒဏ်ရာရကစားသမားတွေအားလုံးကဘေးကျင်ကန်ပြန်ဆင်းနေပြီးပြိုင်ပွဲပြန်စားဖို့အသင့်ဖြစ်နေလို့လာမယ့်ရာသီဥရောပချန်ပီယံလိဝင်ခွင့်ရဖို့ပြိုင်ဘက်အသင်းတွေကိုကြော်ဖြတ်ပြီးရယူသွားမယ်လို့သတိပေးပြောကြားလိုက်တာလည်းဖြစ်ပါတယ်။ Manchester City ကတော့ IS ကလူငယ်ကစားမဟန်ဆန်ကိုခေါ်ယူဖို့လိုရှိနေပြီးသူ့ရဲ့ကလပ် IS ကိုဆက်သွယ်မှုတွေပြုလုပ်ခဲ့ပါတယ်။သက်16နှစ်သာရှိသေးတဲ့ IS Academy ထွက်ကစားမက Man City နီးပြဖက်ကွာဒီယိုလာကြိုက်နေတဲ့သူဖြစ်ပြီးနွေရာသီမှာခေါ်ယူဖို့စတင်လှုပ်ရှားနေတာပါလူငယ်တိုက်စစ်မှုဟန်ဆန်ဟာပြီးခဲ့တဲ့ကမ္ဘာ U19 ပြိုင်ပွဲမှာဂိုးအများဆုံးသွင်းနိုင်ခဲ့တဲ့ရွှေဖနက်ဆုထိရယူခဲ့တာဖြစ်ပြီး Manchester City အသင်းကတော့သူ့လိုလူငယ်တိုက်စစ်မှုတူကိုတော့အနာဂတ်တိုက်စစ်ပိုင်းတွေရည်ရွယ်၍ပေါင်16တန်းနဲ့ခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်တခါလီဗာပူးကနေထွက်ခွာတော့မဲ့တောင်မန်ကစားမအဒန်လာလာနာကိုတော့ Premier League ကလပ်အသင်းတွေအများစုကလိုရှိနေကြပါတယ်သက်32နှစ်အရွယ်ရှိတဲ့အင်္ဂလန်တောင်မန်ကစားမကရာသီကုန်မှာလီဗာပူးကနေလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာတော့မှာဖြစ်ပြီးသူ့ကိုတော့ Tottenham Hotspur, Arsenal, Leicester City, West Ham နဲ့ Burnley အသင်းတွေကခေါ်ယူဖို့လိုရှိနေတာပါအဒန်လာလာနာကတော့ယာဂန်ကလော့ရဲ့အသင်းမှာဆက်ပြီးကစားခြင်းပေမဲ့အသင်းဘက်ကစာချုပ်သစ်ချုပ်ဆိုဖို့လိုမရှိတာကြောင့် Anfield ကိုစွန့်ခွာဖို့ပြင်ဆင်နေတာပါကစားမကတော့သူ့ရဲ့အရင်ဆရာဟောင်းဖြစ်တဲ့ Brendan Rodgers ရဲ့ Leicester ကိုပြောင်းဖို့ရေပန်းစားနေတယ်လို့ British Media တွေမှာတော့ဖော်ပြနေတာလည်းဖြစ်ပါတယ်ဘိုင်မြူနစ်အသင်းကလည်းနွေရာသီမှာခေါ်ယူဖို့ပြစ်မှတ်ထားနေတဲ့ Man City ရဲ့တောင်မန်ကစားမလီရိုက်ဆာနီကိုခေါ်ယူဖို့ကြိုးပမ်းနေချိန်တကယ်လို့အဆင်မပြေပါကဒေါ့မန်ရဲ့တောင်မန်ကစားမဆန်ချိုကိုခေါ်ယူဖို့ပြစ်မှတ်ထားနေတယ်လို့ဆိုပါတယ်ဘိုင်ယန်အသင်းတောင်ရှိသူတွေကတော့လာမယ့်နွေရာသီမှာစာချုပ်သက်တမ်းကုန်ဆုံးတော့မဲ့ဆာနီကိုပေါင်တန်း90နဲ့ကမ်းလှမ်းမှုတွေပြုလုပ်ထားပေမဲ့ Premier League Champion အသင်းကတော့ရောင်းချဖို့အစီအစဉ်မရှိဘူးလို့ဆိုထားတာပါ Man City ရဲ့တောင်ရှိသူတွေကတော့ဆာနီကိုသက်တမ်းတိုးနိုင်ဖို့သာမျှော်လင့်နေကြောင်းနဲ့သူ့ကိုထွက်ခွာခွင့်ပေးမှာမဟုတ်သလိုတကယ်လို့သက်တမ်းတိုးခွင့်မရပါကလာမယ့်ရာသီကုန်ထိအသင်းမှာဆက်ထားသွားမယ်လို့ဆိုခဲ့တာပါဘိုင်ယန်အသင်းကတော့ Tournament 10နဲ့ဆာနီကိုကမ်းလှမ်းမှုတွေပြုလုပ်ခဲ့ပေမဲ့သူ့ကိုခေါ်ယူဖို့အဆင်မပြေပါက
ဘူရီရှာဒေါ်မန်ရဲ့တောင်မန်ကစားမဂျေဒန်ဆန်ချိုကိုအရခေါ်ယူသွားဖို့သာကြိုးပမ်းပွဲရှိနေကြောင်းဂျာမန်သတင်းစာတွေမှာတော့ဖော်ပြထားတာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှုကြတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ